နေ့ကတော့အခုဒီမှာကျွန်တော်ရှိမှမြင်သွေးရတဲ့ဒီအယုတ်လေးတူလားဗျာအဲ့ဒီအယုတ်ရဲ့အပေါ်ဆုံးထိပ်ကိုတတ်မယ်ဗျာဒါကတော့တချို့တွေလည်းသိပြီးရပြီလို့ထင်ပါတယ်လေအပျော်လေးပါနော်ကျွန်တော်ဗီဒီယိုမတင်ဖြစ်တာလဲကျွန်တော်ဒီဂိမ်းအကောက်ကလေသူများစော့နေတာဗျာအဲ့ဒါကြောင့်ဒီကုပြဝင်မယ်ဆိုလို့ရှိရင်ဝင်လို့မရအောင်ဖြစ်နေတာအခုတော့အဆင်ပြေသွားလို့ကျွန်တော်အားလုံးကိုကျွန်တော်ပြင်ပြမယ်နော်နီလန်းလူတွေလေတန်းနေတဲ့ရင်တော့လက်အန်ရှယ်နဲ့ကိုညပြပြပါအောင်โอเคနောက်တစ်ခုကြတော့အခုဒီမှာကျွန်တော်တို့အခုဒီမှာဗျာအေရော်ကအခန်းလေးမှာဒီမျောစင်တွက်လာအဲ့ဒီအပေါ်ဆုံးထိတ်ကိုလည်းကိုတက်လို့ရတယ်တပ်ပုတ်တတိကတော့တကယ်ကိုရိုးရှင်းတယ်ဗျာအရင်ကတော့စပိုင်ဒါအမြင်နဲ့တက်တယ်အခုကြတော့ကျွန်တော်ဒီဂျိတ်ချိတ်တဲ့ဒီချိတ်လေးတွေ့လားမလားအဲ့ဒီအချိတ်လေးနဲ့ကိုတက်လို့ရတယ်အရန်ကိုလွယ်ကိုပါတယ်တက်လို့ရတဲ့ဆိုတဲ့အရာကိုအလုံးတောင်ပြန်ပြီးတော့မျှော်ပေးတာပါနော်တပ်ပုတ်တတိကလည်းတကယ်ကိုလွယ်ကိုပါတယ်ဗျာအခုဒီမှာကိုတက်မဲ့နေရာရှိတယ်မလားအဲ့ဒီနေရာတက်တဲ့ကိုမချိန်နဲ့အဝေးကနေလည်းမရောက်ဘူးဗျာအနန္တနဲ့တို့မယ်ပြီးလို့ရှိရင်ကိုတက်မဲ့နေရာရဲ့အပေါ်နေရာလေးကိုကိုချိန်ဗျာโอเคဒါဆိုလို့ရှိရင်တော့ကိုတက်မဲ့အပေါ်ကိုရောက်မယ်ပြီးလို့ရှိရင်လည်းဘလာမဆောက်ရဘူးနော်ငါးစက္ကန့်မှဆောက်ရတယ်ပြီးရင်တော့ကိုတက်မဲ့နေရာလေးကိုပြန်ကြည့်အခုဒီမှာတွေ့လားဗျာအပေါ်နေရာကိုချိန်ဒါမှကိုတက်လို့ရတာနော်ဒီကနေလည်းလာလို့များအနမီကိုကိုအေးစေးလေးကိုပြလို့ရတယ်လို့အဲ့ဒီအပေါ်ဆုံးထဲ့ကိုလည်းကိုတွားလို့ရတယ်အခုကျွန်တော်ကြော်လိုက်မယ်နော်အချိန်တအားကြာမှာဆိုလို့ဒီမှာဗျာဒီပေါ်လေးကိုကျွန်တော်ရေးတက်မယ်တက်ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်အခုဒီမှာကြော်လိုက်မယ်ဗျာသကောတပါးလေးရှိလို့ရှိရင်တော့ပို့ပြီးတော့ကောင်းနေဗျာနောက်ပြီးတော့လေအခုဒီနေရာနေပြီးတော့ကျွန်တော်တို့ဒီအရှိမရှိတဲ့ဒီတရားတွေ့ရမလားအဲ့ဒီတရားပေါ်လေးကိုတွားလို့ရတယ်ကိုစင်းမယ်ဆိုလို့ရှိရင်တော့အခုဒီမှာကိုဒီဂျဲလေးကိုပြစ်လိုက်အောက်ကျမယ်ဆိုလို့ရှိရင်လည်းလုံးဝကိုသွေးမရောဘူးဒါမှမဟုတ်ဘူးအဲ့လိုမျိုးကိုမစင်းချဘူးဆိုလို့ရှိရင်လည်းအခုကျွန်တော်ပြမယ်ဒီအရှိမတွေ့လားဗျာအဲ့ဒီပေါ်လေးကိုတက်မယ်ဆိုလို့ရှိရင်လည်းကိုအောက်ချမယ်ပြီးလို့ရှိရင်မြေကြီးကိုကိုစိုက်ပြီးတော့အဲ့လိုမျိုးကိုချဲလီနဲ့ကိုပြစ်လိုက်ဒါဆိုရင်တော့ဒီလိုမျိုးလေးကိုဖြစ်သွားမယ်ပြီးရင်တော့ကိုစင်းမနေရတဲ့အောက်ကိုချင်းပြီးတော့ကိုဆင်းလို့ရတယ်ဗျာဒါကတော့ကိုဒီမှာအခုနကျွန်တော်ဒီလေရင်နဲ့ဆင်းမစင်းကိုကျွန်တော်ပြတယ်တကယ်လို့အဲ့လိုမျိုးကိုဆင်းမယ်ဆိုလို့ရှိရင်တော့ဒီတံတားသွေးတယ်မလားအဲ့ဒီတံတားရဲ့လေတံတားအပေါ်လေးကိုကိုတွားလို့ရတယ်ဗျာโอเคဒါဆိုရင်တော့နောက်ဗီဒီယိုပြန်လည်တွေ့ကြမယ်နော်နောက်တစ်ဗီဒီယိုကိုလည်းကျွန်တော်ဒီအလန်းစားတွေကိုရအောင်ကြိုးစားပြီးတော့ကျွန်တော်တင်ပေးမယ်။ဘတ်အရာတွေကိုလည်းကျွန်တော်မရမကကျွန်တော်ရှာပြီးတော့ကျွန်တော်တင်ပေးမယ်နော်။မိတ်ဆွေတို့သိလို့ရှိရင်လည်းဒီ comment အောက်မှာပြောတော့ကြပါဗျာ။အဲ့ဒီအရာလေးကိုလည်းကျွန်တော်အားလုံးတိအောင်ကျွန်တော်ပြန်ပြီးတော့မျှော်ပေးမယ်နော်။ဒါဆိုရင်တော့နောက်ဗီဒီယိုမှာပြန်လည်တွေ့ကြရပါဗျာ။